ရောက်ပြီဆိုတာနဲ့ဖဲကတော့ကျုံးမဲ့ဆိုတာကြီးပါအခုလည်းမြင်းတဲ့အတိုင်းပင်ကူတွေကို short တိုက်ပေးလိုက်ပါတယ်အဲ့ဒီအကောင်တွေကအစိတ်ရှိပြီးအခွန်မတ်မာတာပါစားလို့ရပါတယ်ဟမ်တကယ်ကြီးစားလို့ရတာလားဟာဇူးတယောက်ကလည်းပြီးသွားပြီလားသူလည်းတိုက်ခိုက်နေတဲ့ရဲ့ဆိုကပြောလို့လာခဲ့ကမိုဂိုရာကလည်းဦးလီဖဲကအားလုံးကိုရှင်းပြလိုက်ပြီးမလို့နောက်တစ်ခါမှပဲလှုပ်တော့ဖို့ဆိုကပြောလိုက်ပါတယ်ပြီးတော့ဖဲကလည်းမိုဂိုရာကိုအကြာကြီးကုတ်ပေါ်တင်ပြီးစီးလာတာဆိုတော့ဘာမဆိုင်ညာမဆိုင်ဘိုက်တွေစားလာပြီဆိုကတခုစားချင်တယ်ဆိုပြီးတော့ရွှီးလာခဲ့လို့ဒီတော့မိုဂိုရာလည်းစားစရာလုပ်ဖို့ပြင်ဆင်ရပါတော့မယ်အရင်ဆုံးတော့ဆွမ်းနာကပင်ကူတွေကို item ပေါက်ထဲတင်ထားပြီးလိုက်ပြီးတော့ဒီနေ့အတွက်အသားဖတ်ထုတ်လို့စားကြမယ်ဆိုကပြောလိုက်ပါတယ် online ဈေးဆိုင်ကိုဖွင့်ကြည့်နေခဲ့ကဖဲကတော့ဂျပန်နွားကိုတွေ့လို့စားချင်နေခဲ့ပြီးမိုဂိုရာကတော့ဖတ်ထုတ်အတွက်လိုတဲ့ပစ္စည်းတွေပဲဝယ်မှလို့ဆိုတာပါပစ္စည်းရောက်လာခဲ့တော့စတင်ပြီးတော့ပြင်ဆင်ပါပြီအရင်ဆုံးဟင်းနှင်းရက်တွေကိုနုံစင်းထားကဘလူးသားတွေကိုစမ်းစရာရှိတာစမ်းဆပ်လိုက်ထည့်ပြီးတော့နှံ့သွားအောင်နယ်လိုက်ကဆောင်းနာကဟင်းနှင်းရက်တွေပါထည့်ပြီးတော့နှံ့ဆက်အောင်နယ်လိုက်ပြီးတဲ့နောက်မှာတော့ဖတ်ထုတ်လို့အောင်မှဖြစ်တဲ့အတွက်ဂျုံပြားဖို့ကိုအသားရည်ထည့်ပြီးတော့ဖတ်ထုတ်ပုံစံသွင်းအောင်မှာပါစူးတယောက်ကလည်းကိုကြီးကျင်တယ်လို့ဆိုပြီးမိုဂိုရာနဲ့နှစ်ယောက်သားလုံးနေကြကအနောက်ကဖဲကတော့တရေတွေကျနေခဲ့ရပါပြီဒီလိုလည်းပဲဖတ်ထုတ်ထုတ်ပြီးသွားခဲ့လို့ဒဲအိုထဲမှာမီးအလဲလောင်းနဲ့အယောင်ပြောင်းသွားတဲ့အထိကြောရပါသေးတယ်နန်းစီလေးစမ်းပြီးတဲ့နောက်မှာတော့မကြပါဘူးအရက်သာရှိတဲ့ဖတ်ထုတ်လေးရရှိလာခဲ့ပါပြီရပြီဆိုတာနဲ့ဖဲကတော့တန်းပြီးတော့ကြိတ်ပြီးပေါ့စားနေရင်လည်းအရသာကဘလို့ကောင်းတယ်ဘလို့ဆိုပြီးစုကပါကြွရလေးနဲ့ share ပဲဆိုပြီးတော့ပါပြီးတော့လည်းနောက်တစ်ပွဲထပ်တောင်းနေကြပါပြီမိုဂိုရာတယောက်ကတော့ဖဲနဲ့စုတို့ဘိုက်ပြသွားပြီဆိုမှပဲသူလည်းအေးစီစားပါတော့မယ်သူကတော့ဖတ်ထုတ်ကိုဘီယာလေးနဲ့ပါတွဲကြိတ်နေခဲ့တာပါစားနေတော့ရင်ငကားတကောင်ကသူ့ရဲ့မျက်နှာကိုတက်တက်ကြီးပြေးဖက်လို့လာခဲ့ပါတယ်မိုဂိုရာလည်းပြီးမှတေချာကြည့်လိုက်တာတေချာမြင်လိုက်ရမှာပဲလမ်းပြီးတော့ထောက်အောင်မိလိုက်တာပေါ့အဲ့ဒီငကားကိုပေါ့ဆာငကားလို့ခေါ်ပြီးတော့အလွန်ရှားပါပါတယ်ဖဲကပြောပြနေခဲ့တာပေါ့မိုဂိုရာကတော့ငကားကသူ့ရဲ့လက်ထက်ကဖတ်ထုတ်ကိုပဲကြီးနေခဲ့ရမလို့စားကျင်နေတဲ့ထင်ကကျွေးလိုက်ပြီးတော့ဟိုကတော့စားပြီးတော့အရန်ကြီးပျော်နေတဲ့ပုံမှာပြီးတော့လည်းထပ်စားကျင်သေးတဲ့ပုံလို့မိုဂိုရာလည်းသူ့ရဲ့ပကံကိုချပြီးတော့ကျွေးလိုက်ရပါတယ်ငကားတွေကဒီလိုပေါ့ဆာလေးဆိုတော့လည်းချစ်စရာကောင်းတယ်ဆိုပြီးပေါ့ပြီးတော့ခဲ့လို့ငကားလည်းမိုဂိုရာကိုပြေးဖက်လာပြန်ကအရန်စားကောင်းတယ်ထပ်ပြီးတော့လှုပ်ကြွအောင်ဆိုပြီးတော့ပြောလာခဲ့လို့ဘသူစကားပြောလိုက်တာလဲလို့ဆိုပြီးဖဲကိုမေးကြည့်လိုက်တော့ရတယ်ဖဲကလည်းအခုဒီနဂါကမင်းနဲ့မိသားစုဝင်ဖြစ်သွားပြီဆိုတာပြောလိုက်တာပါအဲ့ဒါကြောင့်မလို့နဂါစကားပြောတာကိုကြားရတာပဲဖြစ်ပါတယ်မိုဂိုရာကလည်းနဂါကိုမင်းကရှားပါမျိုးနဲ့တော့တကယ်ကြီးငါတို့နဲ့မိသားစုဝင်လို့တော့မှလားဆိုပြီးတော့နဂါကတော့ဆုံးဖြတ်ပြီးပါပြီဒီလိုမျိုးရတာရှိရတယ်ကိုနေတိုင်းစားကျင်လို့ပါသူစားဖို့တများထဲမှာအကောင်းဆုံးလို့လည်းဆိုရတယ်ဒီလိုနဲ့ပဲမိုဂိုရာတောင်မှဘာမှပြန်ပြောချင်မရလိုက်ပဲနဲ့ဟိုကတော့ဖဲနဲ့ပါလက်ဝါးချင်းရိုက်နေခဲ့ပါပြီပြီးတော့လည်းမိုဂိုရာသခင်ဖြစ်သွားပြီဆိုတော့သူ့ကိုနာမည်အသေးလေးပါလေးပေးအောင်ဆိုကပြောလိုက်ကဒီတော့မိုဂိုရာလည်းနဂါကပေါက်စာလေးဆိုတော့ရှိဝေးစဉ်းစားမနေတော့ပဲဒိုရာချမ်းဆိုပြီးတော့မှိတ်ပစ်လိုက်ပါတော့တယ်ဒီတော့ဒိုရာချမ်းတယောက်လည်း enemy တော့မလုပ်ပါနဲ့ကွာငါကလေးမဟုတ်ကလားမဟုတ်နဲ့ရှက်လို့ပါဆိုပြီးတော့မိုဂိုရာကလည်းဓာတ်နဲ့ပဲလိုက်ပါတယ်ဆိုပြီးသူ့ရဲ့အချက်လက်ကိုကြီးလိုက်တဲ့အခါမှာတော့အသက်ကတော့100ကျော်နေခဲ့ပါပြီဒါပေမဲ့လည်းသူ့ရဲ့နာမည်ကတော့ဒိုရာချမ်းပဲဖြစ်သွားခဲ့ပါတယ်ဒီတော့မိုဂိုရာတို့လည်းမိသားစုဝင်တယောက်တိုးလာခဲ့ပါပြီဒီလိုနဲ့ပဲအနီးနားမျိုးကဂေးလ်ကိုသွားလိုက်ကမိသားစုဝင်အစ်တိုးလာတဲ့အတွက်မှတ်ပုံသွားတင်လိုက်ကြတာပေါ့အဲ့ဒီအချိန်မျိုးကဂေးလ်မာစာရောက်ရှိလာခဲ့ပြီးသူ့ကသူမိတ်ဆက်လိုက်ကပြီးတော့မိုဂိုရောင်းနဲ့အလုပ်ကိစ္စလေးပြောချင်လို့ဆိုရတယ်ဘာလဲဆိုရင်တော့အခုတော့တောအုပ်ထဲမှာအခြေအနေကထူးဆန်းလာနေတဲ့ဆိုကတောကောင်တွေကတော်တော်လေးအရိုင်းဆန်လာကြရလို့ဆိုလာတာပါသူတို့မျိုးကအင်းဆက်သားရဲတွေရဲ့ချီမြင်နေရဲ့ရေငုံကနေတဆင့်အစစ်မြင့်တဲ့အဝတ်ထည်တွေကိုထုတ်လို့တာပါဒီတော့တောအုပ်ဝယ်မိခိုနေရတာပဲဖြစ်ပါတယ်မိုဂိုရာတို့ကိုကိုကြီးပေးနိုင်တာလေးများမရှိဘူးလားဆိုတော့ဒီတော့မိုဂိုရာကလည်းစောနာတော်ကဖဲ short တိုက်ပေးလိုက်တဲ့ပင်းကူကောင်တွေကိုထုတ်ပြတ်လို့လာခဲ့ပြီးတော့အများကြီးပဲမလို့ game မှာဇာကြီးတောင်မှအံ့ဩသွားခဲ့ရပါပြီ mission တောင်မှမပေးရသေးပဲနဲ့ဒီတခါတည်းပြီးသွားတာဒီတခါပဲရှိသေးရဲ့ဆိုပြီးတော့စကားမဆက်အဲ့ဒီပင်းကူတွေကခွန်းနဲ့ပိုးမြင်တွေကလည်းအများကြီးတန်ဖိုးရှိရဲဆိုပြီးတော့သူတို့ရဲ့အသားကလည်း share ကိုရတာရှိရလို့ဆိုကပြောလိုက်တော့ဖဲရိုးတွေလည်းစားကျင်သွားခဲ့ပါပြီဒီတော့မိုဂိုရာလည်းအသားကလည်းပြီးကျန်တာရောင်းမယ်ဆိုပြီးတော့ပြောလိုက်တာပေါ့ပြီးတော့ပြန်လာနေခဲ့ကြတာကိုပြထားကမျိုးတွေကဈေးဆိုင်တွေကိုရှောက်ပတ်ကြီးနေခဲ့တာပါဝယ်စားဆိုင်တွေကိုတွေ့လို့အဝတ်တွေကိုကြီးလိုက်တာမိုဂိုရာလည်းအယူသေးကတော်တော်လေးကောင်းနေဆိုတာကိုသိလိုက်ရပါတယ်ဒီတော့သူ့အတွက်ဝယ်စားတွေဝယ်ချလိုက်တယ်ဆိုတော့ပြီးတော့ကကြတော့ဂေးလ်မာစာကြီးကပင်းကူရဲ့အသားတွေကိုတခါတည်းစားလို့ရအောင်လို့အရန်နဲ့ပြုတ်ထားပေးလာခဲ့တာကိုမြင်တွေ့ရမှာဖြစ်ကမိုဂိုရာလည်းတစ်ချက်လောက်စားကြည့်လိုက်တာ share ပဲလို့ဆိုပြီးဒီလိုနဲ့ပဲဒီနေ့တော့ပါတီလုပ်ကြမယ်ဆိုပြီးတော့ပြောလိုက်ပါတယ်ဒေါ်ရဲကိုရောက်လာကြပြီးချက်ချင်းဆိုသလိုပဲအခုတော့ပင်းကူအသားနဲ့လှုပ်ထားတဲ့စားစရာတွေရရှိလာတာကိုပြထားကပါတီလုပ်တယ်ဆိုတာကလည်းဒိုရာချောင်းကိုကြိုးဆွဲတဲ့အနေနဲ့ပါတီလုပ်တာပါပြီးတော့ကကြတော့လေအီတတကီမာဆိုပြီးအားလုံးလည်းစားကြပါပြီဒိုရာချမ်းကတော့ကိုပြန့်ပူပူလေးကိုအရသာရှိရှိနဲ့ဆွဲနေခဲ့ပြီးသူကတော့ဒီဟာလေးကိုစားတာလန်းဆန်းသွားတာပဲဆိုကအထဲမှာကတော့တံမြာတီးတွေညှစ်ထည့်ထားလို့ပါဖဲကလည်းဒီကနန်းကျော်အရသာကအရသာရှိချုံကန်ချင်းဆက်လေးနဲ့လိုက်ဖက်နေရောပဲဆိုကထမင်းနဲ့ထဲဆိုင်ပို့ပြီးတော့ကောင်းပါတယ်ပြီးတော့လို့မိုကိုရာလည်းသူ့အတွက်စားဖို့ပြင်ဆင်ရပါပြီသူကတော့ပင်းကိုကနန်းအရသာနဲ့တူနေခဲ့တာမလို့ကနန်းလိုပဲခေါ်နေခဲ့တာပါကနန်းကလုံးဝပဲဖြစ်ပါတယ်အနန်းရလို့ဖဲရိုးမြတ်လည်းအနားကိုရောက်ချလာကြပြီးဟေ့အောင်ဖွာမထားလိုက်လေကွာဒိုရာချမ်းကလည်းဒါငါ့ကိုကြိုးစွဲရပါတီမလားဆိုတော့ငါတို့လည်းကျွေးအောင်လေးဆိုပြီးတော့မိုကိုရာလည်းဟုတ်ပါပြီဗျာဟုတ်ပါပြီဆိုပြီးတော့ကနန်းကလေးကိုလည်းကျွေးလိုက်ရပါတယ်
တကယ်ကလည်းအခုတောထဲမှာအကောင်တွေတောင်းချမ်းလာတာကဒိုရာချမ်းကြောင့်ပါဒိုရာချမ်းနဲ့အရသာရှိတဲ့အနံလေးရလို့မိုကိုရာတို့ရဲ့အနောက်ကိုလိုက်ရင်းနဲ့တခြားသားတွေကလည်းဒိုရာချမ်းရဲ့အငွေ့သက်ကိုရကကြောက်လန့်ကုန်ကြပြီးဝယုံသုံးကားတွေဖြစ်ကုန်ကြတာပါဒါပါပဲပြီးတော့ကကြလို့ညကိုရောက်သွားခဲ့ကမိုကိုရာတို့ကတော့ရေဘူးစမ်းစိန်ပြီးတော့ရေချိုးနေကြတာကိုပြထားပါတယ်ဖန်နဲ့ဒိုရာချမ်းတို့ကတော့ဘိုက်ပြနေကြရင်မလို့ထားအောင်မထားနိုင်တော့ပဲလဲနေကြပါပြီခဏနေရေချိုးပြီးတော့မိုကိုရာလည်းအိယာတန်းဝင်နေလိုက်ကမနှက်ဖန်ဘာလို့အောင်လဲဆိုတာကိုတခုခုမင်းနေသလိုပဲဆိုပြီးတော့ပြောနေရင်အိပ်ပျော်သွားခဲ့ပါတယ်တကူကူတော့တကူကူပါပဲမနက်ကိုရောက်တော့ပင့်ကိုခုနှစ်ကိုဂေးမာစာကြီးကိုပေးလိုက်ကစားဖို့အတွက်လည်းပင့်ကိုသားလင်းနေခြံထားရဆိုပြီးတော့လည်းပေးလိုက်ပါသေးတယ်ပြီးတော့ကကျတော့မိုကိုရာလည်းမြေနဂါကိုထုတ်လိုက်ပြီးဂေးမာစာကြီးကိုဒီမှာနဂါအကြောင်းသိရတဲ့သူတွေပါရှိလားဆိုကမေးကြည့်လိုက်ကမြေနဂါကိုမြင်လိုက်ရတဲ့ဂေးမာစာကြီးလည်းပထမဆုံးမြင်မှုရမလို့အံ့ဩသွားကဒီနဂါတကောင်နဲ့တဲ့ကိုတိုင်းပြည်ပြည်လုံးဝယ်လို့ရပါပြီလို့ဆိုရတယ်ပြီးတော့ကကျလို့ဂေးမာစာကြီးကဒိုလန်မြို့မှာသူ့ရဲ့အတိတယောက်တော့ရှိရလို့ဆိုကလိုက်စာပေးလိုက်ပြီးတော့သူဆိုရင်တော့နဂါရေကုန်ခွာနိုင်လောက်မှာပါဆိုပြီးတော့ပြောလိုက်တာပါဒီတော့မိုကိုရာတို့လည်းချက်ချင်းပဲဒိုလန်မြို့ကိုသွားဖို့လှုပ်လိုက်ကြပါပြီတစ်ဖက်ကကောင်းကင်မုံမော်ကနတ်ဖျားမာများကလည်းတစ်ပတ်မှတစ်ခါပဲရတဲ့မိုကိုရာရဲ့မုံတေးစာတွေကိုစားချင်နေကြရမလို့စောင်းယုံနေကြတာကိုမြင်တွေ့ရမှာပါဒီနတ်ဖျားမတယောက်ကတော့စားချင်နေကြတာအသေးအတန်ကိုဖြစ်နေပါပြီမြင်တဲ့အတိုင်းပါပဲ